တော့ဒီလေးရက်နေ့ရပါကျွန်တော်ညနေ9:30ခန့်မိနစ်နေစပြီးတော့စတင်ကြည့်ခဲ့တာပေါ့ဒီညနေ9:00ဘောပေါ့ကျွန်တော်ဒီတန်မီးလေးပြပေါ့ရကျွန်တော်မာကတ်ပွဲနဲ့နှစ်ခွဲပေါင်းပြီးတော့ပေါ့လုံးဝတော့20ကျော်လောက်ကြည့်ခဲ့တာကိုတိုက်ပွဲကျင်ရတော့9:00ခန့်မိနစ်စပြီးတော့9:50မှာပြီးဆုံးသွားတာပေါ့ခွေးရတော့တမတရားတွေကတော့များတွေကိုဒီမှာဘာလို့နေစားလဲဆိုတော့အဲ့ဒီဂိတ်ဆောင်နေတော့ဒီခရီးကဒ
ကျွန်တော်တို့ကတော့ဒီနေ့ကတည်းကလူနာကိုရွာလာတယ်ကိုလူနေကတော့ခွေးနှကောင်ကတော့ရုပ်ပြဆင်းရဲနဲ့လူပြောတယ်ကိုဒေတာဘော့ကိုသူကျွန်တော်တို့တွေ့ရတဲ့အဖူကကြပြတော့သူတို့နားကိုကြလာတယ်ငင်းမို့မို့တွားကြလို့ပြောတယ်ကိုအာနှကောင်ကတော့ရုပ်ပြဆင်းရဲနဲ့ထန့်သွားတယ်လို့ပြောတယ်ကိုဒီနေ့တော့နောက်ထပ်တော့ဒင်းရန်တူကတော့ဒိတ်မကြည့်ရတယ်ကို